အာဆင်နယ်အတွက်ကွင်းလယ်ကစားသမားရှခာလီဗာပူးနဲ့ကစားခဲ့တဲ့ဘွဲမှာဒိုင်ဟန်နီကန်နဲ့ထုပ်ပယ်ခန့်ခဲ့ရလို့အာဆင်နယ်တင်ဟာစပါးနဲ့ကစားရမဲ့ပရီးမီးယားလိဂ်ဘွဲမှာကွင်းလယ်ကစားသမားမပါဝင်ဘဲကစားရဖို့ရှိနေတာဖြစ်ပါရဲ့ရှခာဂိုးမရှိသေးကြတဲ့ကာရာဘောင်းဖလားအချောဘူလူရဲ့ပထမအကြော့ပွဲစဉ်မှာလီဗာပူးတင်ကစားသမားဂျူဒါကိုတာစီယာမှာချန်နေခဲ့လို့ဒိုင်ဟန်နီကန်နဲ့ထုပ်ပယ်ခန့်ခဲ့ရတာပါလက်ရှိအာဆင်နယ်တင်ရဲ့ကွင်းလယ်ပိုင်းမှာပါတီနဲ့အယ်နီနီကအာဖရိကဗလာပြောင်းဝဲသွားကစားနေပြီးအိုဒီဂက်ကပြောင်းလာနေကဆမီရိုကဗန်ယာရရှိနေတာဖြစ်ပါရဲ့ လီဗာပူးနဲ့ပွဲမှာထုတ်ပယ်ခံရရတဲ့ရှာခါရဲ့အနိငယ်ဟာအာဆင်နယ်ကစားသမားပွားမှာ6ကြိမ်မြောက်ပြတ်တက်ခံရရတဲ့အနိငယ်လေးဖြစ်ပါဗါးအာဆင်နယ်တင်ဟာလီဗာပူးတင်ကိုတနအိကြိုရက်တယောက်ယောက်နဲ့ကစားခဲ့ရပေမဲ့တည့်ရီကစားနိုင်ခဲ့တာဖြစ်ပါဗါးအာဆင်နယ်တင်ဒီပြအာဒီတာကကျွန်တော်တို့စီမှာရှိတဲ့ပိင်္ဂနန်းတွေနဲ့အစည်းအဝေးနဲ့ရေးဆွဲဖို့တွင်လက်ကစားသမားမရှိပါဘူးဘာရီပဲလို့လို့တဘောမကြတာကြောင့်တကယ်ကိုရှုပ်ထွေးပါဗါအကြောင်းပြချက်မှမရှိပါဘူးကျွန်တော်တို့ကစားရပါမယ်လို့ပြောခဲ့ပါဗလီဗူးနဲ့တည့်ရီကြတဲ့အပေါ်မှာအာဒီတာက ကသမ္မာရိယာကြီးမားတဲ့တိုက်ပွဲစိတ်ပိုင်းဖြတ်မှုနဲ့ညီကိုရင်လိုစိတ်ကြော်တွေကိုပြသနိုင်ခဲ့ပါတယ်စိတ်ခန်စားကြဲတွေကိုခင်ဗျားတို့မြင်ပါ ware ကျွန်တော်တို့ဘယ်တော့မှလက်လျှော့တော့မှာမဟုတ်ပါဘူးကောင်းလေးတွေကိုအတိမတ်ပြួតပါတယ်လို့ပြောခဲ့တာပါဒီဘက်မှာအနီကဲနဲ့ထုတ်ပယ်ခံရတဲ့ရှာကာကတော့ပွဲပြီးမှာ Twitter ကနေပုံစံတွေကိုပြန်တောင်းပေသွားခဲ့ပါတယ်ရှာကာကကျွန်တော်အားလုံးကိုတောင်းပန်ခြင်းပါတယ်ဒီဘက်မှာဂိုးမပေးရအောင်ဆောစောင်းနိုင်ခဲ့တဲ့အသိနဲ့တို့ရဲ့စိတ်တက်ကိုအလုံးဂုံယူတယ်လို့ရေးသားခဲ့တာဖြစ်ပါတယ် အာဆင်နယ်သင်းနဲ့လီဗာပူးသင်းတို့ဟာလာမယ့်ပတ်ချာတာဘရီနေမှာဒုတိယကျော့ပွဲစဉ်ပြေအာဆင်နယ်သင်းအင်ကွန်းမှာရှေ့ပြန်ရမှာဖြစ်ပါပါတယ်။အာဆင်နယ်သင်းဟာနောက်ဆုံးဥစားခဲ့တဲ့ပရီးမီးယားလိဂ်၉ပွဲမှာတပွဲသာရှုံးနေတာပြီးအမှတ်ပေးဇယားအဆင့်၅နေရာမှာရပ်တည်နေတာဖြစ်ပါ